အားလုံးပဲမင်္ဂလာပါရှင်ချိုကုကင်း channel မှာပြန်လဲကြိုဆိုပါရရှင်ကျွန်မဒီနေ့ချက်ပြမယ်ဟင်းလေးကတော့ကြားစံကြော်ပဲဖြစ်ပါတယ်ရှင်အားလုံးပဲ like ပါကြည့်ရှုပေးကြပါဦးနော်အရင်ဦးဆုံးအိုးပူလာပြီဆိုရင်တော့ကျွန်မစီထည့်ပါမယ်ရှင်စီပူလာပြီဆိုရင်တော့ကြက်သွန်ဖြူထည့်ပါမယ်ရှင်ကြက်သွန်ဖြူလေးကိုအနံလေးမှုေးပြီးတော့နီလာအောင်ကြော်ပေးရပါမယ်ရှင်ကြက်သွန်ဖြူလေးမှုေးပြီးနီလာပြီဆိုရင်တော့ကျွန်မဘဲဥကိုဖောက်ထည့်ပါရှင်ပြီးရင်တော့ဘဲဥကိုအသားအရာလေးမှုေးပေးပါမယ်အရင်ကြေသွားမှစိုးလို့ပါရှင်ဖြည်းဖြည်းလေးမှုေးပြီးတော့အဖက်အဖက်ကလေးတွေဖြစ်အောင်လို့ဖြည်းဖြည်းပဲမှုေးရပါမယ်ရှင်ပြီးရင်တော့ဝတ်သားထည့်ပါမယ်ပြီးနည်းနည်းလေးမှုေးပေးရပါမယ်ရှင်အဲ့လိုလေးနည်းနည်းမှုေးပြီးဆိုရင်တော့ပဲပြားထည့်ပါမယ်မှုေးပေးပါမယ်အဲ့လိုလေးမှုေးပြီးသွားပြီဆိုရင်တော့ကျွန်မအသီးရွက်ထဲမှာမုံလာဥနီကိုအရင်ဆုံးထည့်ပါတယ်ရှင်မုံလာဥနီကနည်းနည်းလေးမာတဲ့အတွက်အရင်ဦးဆုံးထည့်ပြီးတော့ကြော်ပေးရပါမယ်ရှင်ဟုတ်ကဲ့မုံလာဥနီလေးနူးသွားပြီဆိုရင်တော့ဂေါ်ဘီနဲ့မုံညင်းအဖြူထည့်ပါမယ်ရှင်ပြီးရင်တော့ပဲငက်ပြရည်အနောက်ရည်အကြည်ရည်ခရုစီထည့်ပါမယ်ရှင်ပြီးရင်တော့နှံ့အောင်မှွေပေးပါမယ်ရှင်ဒီရွက်တွေနူးအောင်လို့မှွေပြီးရင်တော့ကျမတို့အဖုံးဖုံးပြီးတော့နူးအောင်တည်ပါမယ်ရှင်ပြီးရင်တော့အဖုံးလေးဖွင့်ပြီးတော့မှွေပေးပါမယ်ရှင်
ဟုတ်ကဲ့အသီးရွက်တွေနူးလာပြီဆိုရင်တော့ကျမတို့ကြာစံကိုထည့်ပါမယ်ရှင်ပြီးသွားရင်တော့ကျွန်မနှံ့အောင်မှွေဖို့အတွက်ဇွန်း2ချောင်းနဲ့မှွေပါမယ်ရှင်အပေါ်အောက်လှန်ပြီးတော့မှွေပေးရပါမယ်ရှင်အဲ့လိုနှံ့အောင်မှွေပြီးသွားရင်တော့ကျမတို့ဝက်ပြုတ်ရည်ထည့်ပါမယ်ရှင်ပြီးရင်တော့ထပ်ပြီးမှွေပေးပါမယ်အရသာအတွက်ကြက်သားမှုတ်ထည့်ပါမယ်မှွေပေးပါမယ်ဟုတ်ကဲ့ငရုတ်ကောင်းမုံလေးထည့်ပါမယ်ရှင်ကြက်သွန်မိတ်ကတရုတ်နန်းနန်းရင်ထည့်ပါမယ်ပြီးရင်တော့မှွေပေးပါမယ်ပြီးရင်တော့ကြာစံလေးနည်းနည်းလေးဣသွားအောင်ကျွန်မဝက်ပြုတ်ရည်လေးထပ်ပြီးတော့ဖြန်းပေးပါရရှင်ပြီးရင်နှံ့အောင်မှွေပေးပါမယ်အရသာလေးမြည်ကြည့်ပါမယ်ရှင်ဟုတ်ကဲ့အရသာလေးအနေတော်လေးရပြီဆိုရင်တော့ကျမတို့အရသာကောင်းမွန်ပြီးတော့စားလို့မိန်နဲ့ကြာစံကြော်တပွဲရပါပြီရှင်ဟုတ်ကဲ့အခုလိုကျမရဲ့ဗီဒီယိုလေးကိုအဆုံးထိပြီးအောင်ကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်ကျမရဲ့ဗီဒီယိုလေးကိုကြည့်ရှုခြင်းနဲ့ဆိုရင်တော့ like and subscribe လေးလုပ်ပြီးတော့အားပေးခဲ့ကြပါအောင်နော်